ทางประการตัวนี้จะต้องใช้อาศัยชาวบุญนี้เพราะจะได้เรียนรู้ได้อย่างรู้เส้นเรียนรู้นี้เพราะการวิจารณ์ตัวนี้จะต้องสอนตัวนี้เอาละเส้นตัวนี้ดีดีว่าได้เรียนรู้ที่นี่จะเอาเงินชื่อเล่าสิ่งอย่างที่ชื่อเส้นตัวนี้ยากพวกเราทุกสิ่งอย่างพวกเราเนี่ยสบายอยู่แต่เนี่ยเสียใจมากเลยอดีตมาเลยข้างล่างเลยพอจะอ่านได้ผู้เกี่ยวสัตว์ยิ่งใช้ยาเยอะเลยสุดมากยาประจำเดียร์เป็นอารมณ์ที่เนี่ยมาเลยมาแล้วรู้ชีวิตอะไรเสียใจยังไงมหาเจ้าหน้าที่อายุยืนอาทิตย์ที่ประสบการณ์วันนี้เรามาอภิษฎกันเอาอยู่สุดทุกอย่างสัตย์เนี่ยฮะยอมกันก็มีที่ที่อันเดียร์กันแล้วก็มองที่ตัวเด็กนี่ที่ยังเดินลงกันที่กายนั้นโดนมองมาอารมณ์จะตัดจะตัดโยนาโชวิริยะยาตวาตะโรวาอิฉันนาสีบาลุระกังดาบุมองคาเลเนนาธาวิญญาจิชนองยะพยาธิตะโรปดีจิกริกวาอริเวติชาลุจิตโตเมอาเดียมิยานิเวตานิจาพยาธิหามสวะเมมาโรကာလရေအမြင်ချင်းဒိဋ္ဌိဘာရှိကြလောကာရတ္တောလောကဟိတယတ္တံလောကအိအယောစီဝအတုလာအတိတောမေရာနိဥ္စာအသက်ချေအိင်္ဂါမေတ္တတိမာသမိတာမေတ္တာစေဟိသနိညိဟိစေတိသာဝေမာဝေအစုအကုန်ခဲရေတော်ဘောဘောရုံးတော်မြတ်ရှိရဲ့ဤတန်ကျုံကိုအားထုတ်တော်မူရသည်ဖြစ်ပြီးခေရန်လက်ရှိရဲ့လောအပ္ပဆုံးရဲ့လောစေဝံကုရောဤပင်မင်းတို့ကတော်အတန်ချိန်မြတ်စွာရောတော်မူရဲ့အစာလိမဟာရမဏိကတုတ္တဝါမြာယဝေတာကေတုတကားချိန်ကမဟာသရုဏာအရှင်ဖြစ်တော်မူသောတသနာတသဝိနယံများစွာသတ္တဝါ၏ဇာမစီပါလလကောင်းတပုံပေါင်းခါခြင်းနာထအမြညာသူရှင်တော်ရခရာနဘောယတိကြောင့်ကြောင့်သံဃိုလျော၏သရောယောသူရှိကိုခြင်းသည်အတိဝေဒုစေတ္တေဖြစ်ပါစေတည်း။အာမေန်။အဘုကေသကိယေယျဆိုရာမြတ်ဘုရားရဲ့ဆောဆံတာ။ဘယ်ခေတ္တကာလမှာဖြစ်ဖြစ်ဘယ်အဖွဲ့အစည်းမှာဖြစ်ဖြစ်ဆောင်ရွက်အမှုကိစ္စတွေဆိုတာရှိမှာပေါ့အဲ့ဒီရှိမှာတဲ့အမှုကိစ္စတွေနဲ့ပတ်သက်တာမျိုးဘယ်ပုံပဲဒီကြီးနေအောင်ဆောင်ရွက်ရတယ်လို့လက်ဆောင်များပို့လိုက်ဟောဖို့ညွှန်ပြဆုံးမထားတဲ့တုံ့တဲ့တစ်ခုကတာမကာမတုံ့တဲ့တစ်ခုရှိတယ်မြစီမှာလေးကဥပရိပန္နကပါဠိတော်မှာတာမကမတုစေ။အဲဒီတော့အနည်းချက်ထုတ်ပြီးတော့ဘုန်းကြီးတွေလည်းအမှုကိစ္စဆိုင်ရာပြင်းရင်းအမှုကိစ္စပြင်းရင်းဆိုင်ရာမြတ်ဘုရားရဲ့အဆုံးအမမတန်နိုင်ချင်ရတဲ့အခါမှာဒီလိုလက်တွေ့ဘဝမှာဘယ်လိုဆောင်ရွက်တဲ့လဲဆိုတာသောဘောရတိရှိတို့လိုက်တာဆောင်ရဲ့မဲ့
แล้วตามกรรมมาเสร็จยอดดีอ่ะแล้วสมัยสาธิตดับเสร็จตะกัดตันมาชื่อตะกัดตันชื่ออะไรนี่เราไม่เจอหรอกก็ได้เข้ามาเยอะเลยใช่มั้ยทีนี้พอได้แล้วเอเรียแล้วมาชื่อแล้วตะกัดตันมาเมียรูปาตามกรรมาจะวิโลจุเทวดาโลสุเรยุคเนี่ยวัจจมาตัวนี้มีโกเนี่ยชื่อเฉยตามกรรมาสุเรตัวมาเสร็จแล้วเนี่ยโลเนี่ยไอ้เดเรนต้องนี่เฉยมรรคไตมาပါဝါမျိုးဆိုတာရှိတယ်။အဲဒီပါဝါမျိုးကပါဝါမျိုးမှာဘာဆိုပြီးတော့ပါဝါမျိုးကတင်းဝါလက်ချုပ်လို့ဒါကဗျာထာကအခုမျိုးရောက်လာတဲ့ရှင်သာရိပုတ္တရာရဲ့ညီတော်သားဖြစ်တဲ့ရှင်စုံသာဆိုတာရှိတယ်။အဲဒီရှင်စုံသာပါဝါနဲ့ပြီးတော့ตะกัดใจเนี่ยตามกรรมไปหรอมียอดนะถ้าเราชินชาญแล้วสิครับจะเจอว่าพี่ก็ตื่นปัจจุบันเลยคืออาชีพอันตรายนะตื่นเนี่ยตื่นเสียชีวิตอาชีพอันตรายสิอยู่ว่าพี่ก็ตื่นเนี่ยเลยสระสนิทเจออย่างอุบาชอบเลยครับเอาว่าเยอะมากเนี่ยไม่จําได้ครับအာရီကောင်းဆုံးဆရာကြီးတို့ရှိတဲ့ဤခန္ဓာနာတ္တပုဒ်ကခဏချင်းမှာတော့အိယာတဏမှာပဲဂျင်းဝါရအနေနဲ့ဂျင်းရန်ကိုတည်ထောင်တဲ့ဘုဒ္ဓဘာသာမဟာဝိယလို့သူခေါ်တော့ဒီနေ့ကျရောအိယာတဏမှာတည်ရှိနေတဲ့အာရတရားတွေဘုရားကြာရောင်းသွားတဲ့ပုဂ္ဂိုလ်တွေတွေ့ရတဲ့အချိန်ပုံကြီးကြောင့်ဖြစ်ဆိုစိတ်ဆိုတဲ့တော်လည်းကစိညာဆိုတဲ့ဘာသာသူတို့တတ်ခဲ့တာစိညာစိညာကိုတော်ပါလေကစိညာလို့တတ်ခဲ့တယ်လို့အိန္ဒိယနိုင်ငံကနေစိညာလို့ခေါ်တယ်အဲ့ဒီအရင်စိညာကနေဂျင်းဆိုဖြစ်တာအဲ့ဒီဂျင်းပါလာလေးကိုတည်ထောင်သွားတဲ့ဘုရားသာသနာ့ဒီကတ္တကပုဒ်တော်ဆောင်းတော်။ဘုရားရှင်မှာဘာသာတိုင်းကိုတည်ထောင်တဲ့ခိုင်းစရာဘာသာဝါရတည်ထောင်လူဆရာကြီး၆ဦးထဲမှာဒီကတ္တအနန္တပုဒ်ဆိုတာတည်ရူပါဝင်ရှင်။သူကဘာဝမျိုးမှာရရှိပြီးတော့မကြမ်းမမှာဖြစ်ပြီးတော့မကြမ်းမင်းသားကွဲတော့ဒိဋ္ဌိတော့။အဲ့လိုသူလည်းကိုယ်တော်အိသံရောက်ပါရောဇိပါဒာခိုင်းပြီးပါကိုယ်ပြေပြီးတော့တုံးရတယ်လို့မတက်ပါဘူးအားလုံးကဇိပါဒာကိုကိုယ်ပဲတရားဓမ္မတွေကမရှိသေးဘူးညာအချင်းချင်းကိုယ်ကြပြကြမင်းမျိုးတွေဖြစ်ကုန်တယ်လို့ဆိုတဲ့တင်းကိုရှင်းဆုံးတာကရှင်းအနန္တကိုပြောတယ်ကိတ္တံဟာဒါလေးနဲ့စာထားမှာပေါ့ဗျာ။အဲဒီမှာကိုယ်ပြင်းရဲ့အကြောင်းနဲ့ပတ်သက်ပြီးပြောထားတဲ့စကားလုံးလေးကအားလည်းပြောလို့ဆိုဟာ။ဇေမာရလောကီကြောင့်နဲ့ဓတ္တဘုဒ္ဓဒီကန္နဓတ္တဘုဒ္ဓကိုယ်လုံးသွားတဲ့တိုင်လေးနဲ့တဲ့ဘိညာဏိက္ခာနာသူရဲ့တိဋ္ဌိဤကတ္တအရိယကျေဝါဒီတွေကွက်ပြဲကုန်ရတဲ့ဒွေတိကသာနှစ်ခုကွဲတော့ဒီနေ့ခုမှာကျေဝါဒမှာနှစ်တိုင်းကွဲသွားတယ်ဆိုပထမတိုင်းကဒီကံရာလို့ခေါ်တယ်ဒီကံရာကိုသူတို့နဲ့အတန်းတက်ကဒီရှံရာလို့ခေါ်တယ်အံဘရာဆိုတာဘုရားဆာဘုရားချေဘုရားအံဘရာသူတွေဝတ်ဆက်တဲ့ဘုရားပါဠိလိုအံဘရာလို့ခေါ်ဒီရှံဘရာလို့ဆိုတဲ့အခါကျတော့သူတို့က
သူတို့ရဲ့အဝတ်ဟာအញ្ញမျက်နာပဲလို့ဒီလိုသိကြတယ်။အဲ့တော့အဝတ်မောတဲ့ခိုင်းတဲ့ဂျီဆန်ရာလို့ခေါ်တယ်။နောက်တစ်ခါအဝတ်မောလို့ရှင်အစမပြေဘူးဆိုပြီးအဝတ်ဝတ်တဲ့ခိုင်းအဝတ်ဖြူကိုဝတ်တဲ့ခိုင်းတယ်ဗျာ။အဲ့ဒါကိုဆွေတန္တရာလို့ခေါ်တယ်။ဆွေတာဆိုတာပိတအဖြူဆိုတဲ့အရင်းကအဝတ်ဖြူဝတ်တဲ့ခိုင်းလို့အဲ့တော့ဒီလိုညိကနာခိုင်းနေတယ်ပွဲတော့ပွဲလို့နေတာဘူးဘန္ဒနာသာတာကကဟသာတာဝိဝါဒပဏာတုံးတဲ့လူဆက်ပြေမဲ့ကားကိုပြောကြတယ်ဆက်ပြေမဲ့ကားကိုပြောတာဝိဝါဒဝိစရဆက်ပြေနဲ့မတူညီတဲ့ဝါဒပြောဆိုဖြစ်တယ်သူကညာကောင်းတယ်ဆိုသူကညာကောင်းတယ်ဒီလိုအယူအဆတွေဖက်ပြပြီးတော့သူနဲ့သူဆက်ပြတဲ့ကားကိုပြောလာကြအဲလိုပြောလာတဲ့အခါကျဘာဖြစ်တယ်ဆိုတော့ဘာလဲနာရှေ့ပိုင်းမှာနေမဲ့ဆာဆေးမှုတွေဖြစ်ဘန္ဒနာခြိပွားခြိပွားလာတဲ့အခါကျတော့ဘာဖြစ်တယ်ဆိုကလဟာကောင်းဆွေညာဆွေရံပွဲကြီးဆိုဖြစ်တယ်လို့ဆိုနော်ပရမအယူဝါဒပွဲပြပြီးတော့ဆက်ကျင်ပေစကားကြီးပြောရတာနေပြီးတော့ပို့ပို့ပြီးတော့ညစ်တက်တာအငင်းခုံကြီးပွားလာအငင်းခုံကြီးပွားလာရတယ်လို့ကောင်းဆွေညာဆွေရံပွဲကြီးဆိုဖြစ်ပါတယ်အဲ့လိုဖြစ်ပြီးတော့ချင်းချင်းညီညွတ်မှုတွေပြတ်ပြားပြီးတော့ပွားအညာမညာဘုခတတ္တိဟိဝိတုထန္တာဝေဒနိဘုခတတ္တိဆိုဘုခဆိုတာနဲ့တတ္တိဆိုတာနဲ့ပစ္စမေနာတိအောင်ပြောတာကဲစားလိုက်လုံလံထိုးတဲ့ဒီပမာဏမရှိနော်လုံလံထိုးတဲ့လုံတာပြောလိုက်လို့ရှိရင်ဖက်သားရှင်ထဲမှာအောက်လာတာကိုစံနဲ့ထိုးတယ်နားတယ်နားနဲ့ထိုးတာကာလာတစ်မျိုးပေါ့နားကြီးအောင်ပြောလို့နားလာတစ်မျိုးရှိသို့တော့တင်စားပြီးတော့နှုတ်လန်ထိုးတယ်တဲ့ဒီလိုနဲ့ဒီလိုနဲ့ညို့နားကြီးရဲ့စကားတွေကိုပြောရတာအဲ့ဒါကိုအပေါ်ပြဲနေဖြစ်ကုန်တယ်ဆိုတာရှင်နာကိုရှောင်းတဲ့အခါမှာရှင်နာကဒီမှာရှိနေဆုံးကစကားနဲ့ဆောင်တဲ့ပုဂ္ဂိုလ်များကိုဖျားချီသွားကြရအောင်သူ့ကိုပါခေါ်ရတယ်ခေါ်သွားပြီးတော့မြတ်စွာဘုရားရှင်ရောက်တဲ့အခါကျဒီကြောင့်ဆောက်ရဆောက်ပြီးတော့ရှင်နာနာကဘာဆက်ပြောလိုက်တော့ဆိုတော့ဘာဆက်ဆောက်တော့ဆိုတော့သူ့မှာဒီလိုစိတ်ထဲမှာပူပန်မိပါတယ်မာဟေဝဘဂဝတောအစ္ဆေနတန်ခတဝိဝါထောဥပ္ပစ္စေမြတ်စွာဘုရားမရှိတော့ဘူးဘုရားနိဗ္ဗာန်စံသွားမယ်ဆိုရင်ဒီတန်ခအဖွဲ့အစည်းကြီးကတောင်းနေတဲ့ဦးစံရမယ်စကားလေးပြောပြီးတော့ဝိဝါဒနဲ့ကွဲကုန်မှသူဆွနေတယ်အခုဒီကဏ္ဍနာဘုရားရဲ့တပည့်ကြီးကွဲကုန်ပြီမြတ်စွာဘုရားမရှိတော့ရင်လည်းမြတ်စွာဘုရားရဲ့တပည့်တန်ခထဲမှာဒီလိုများကွဲပြဲနေကုန်လားအဲ့ဒီဘဝပြေကုန်ရင်တော့အားလုံးအတွက်ခက်ကြုံတော့ပါလေ။အများအတွက်အကျိုးမဲ့ဖြစ်တော့ပါလေလို့။တပည့်တော်စိတ်ထဲမှာပူပန်မိတယ်ဗျာလို့။မြတ်စွာဘုရားကိုရှောက်တယ်။ရှောက်တဲ့အခါကျတော့မြတ်စွာဘုရားကလေးတယ်။အနန္ဒာသာပြောတဲ့စကားကိုမြတ်တို့အောက်ကိတ်တယ်ဗျာ။နော်။မြတ်စွာဘုရားကအချင်းချင်းချက်ကိုထုတ်ကြမာရယာထူချတဲ့အသိဉာဏ်နဲ့တိပြီးတော့ဟောထားတဲ့တတိပ္ပံတရား၄ပါးသမ္မပဒံတရား၄ပါးအေတိပတ်၄ပါးဘူ၅ပါးအိန္ဒိ၅ပါးဘုဇဉ်၇ပါးမဂ္ဂင်၈ပါးဘောရိဝတ်ကိယတရား၃၈ပါးလည်းဟောအဲဒီဘောရိဝတ်ကိယတရား၃၈ပါးနဲ့ပတ်သက်ပြီးတော့အယူဝါဒမတူညီတဲ့ပုံစံတွေကတွေ့ဘူးလားတဲ့။ဘာပြရားသာလုံးလားတော့။သူ့မှာပဲတပါးကသတိပဋ္ဌာန်ကို၄ပါးလို့ပြောတယ်။ဟိုတပါးကသတိပဋ္ဌာန်၄ပါးမကဘူး၅ပါးလို့ပြောတယ်ဆိုရင်ဒါ
မတူညီတဲ့စကားပြောတာပေါ့နော်တဘာဝရံတရား၄ပါးဆိုဘုရားကတဘာဝရံ၃ပါးပဲရှိတယ်လို့ဒီလိုပြောရင်မတူညီတဲ့စကားကိုပြောတာပေါ့အဲ့ဒါဆိုယဟန်ယုတ်ကြီးပေါ်လာသလားနဲ့ရှိတယ်ခုချိန်မှာရှိနေသလားနဲ့ရှင်းနေတာကိုမေးတဲ့အခါအရှင်ရားနဲ့ဒီတိပ္ပံတဘာဝရံဆိုတဲ့မဂ္ဂင်၈ပါးဖြစ်ပါရိဝေယတရား38ပါးအချင်းပရိဝေနနဲ့ပတ်သက်ပြီးတော့အယူဝါဒကွဲပြားတဲ့ပုံစံတွေတင်းချီမတွေ့မိသေးပါဘူးတဲ့သို့တော်လည်းမြတ်စွာဘုရားမရှိတော့ဘူးဆိုရင်ခုချိန်မှာမြတ်စွာဘုရားကိုအားလုံးကဥတည်ညှိကုန်ပြီးတော့နေကြတာမြတ်စွာဘုရားမရှိတော့ဘူးဆိုလို့ရှိရင်တဲ့ကိုချစ်သီလာတို့ဘုရားပြည့်ကြတဲ့သစ္စာဘုရားစီမင်းစည်းကမ်းတွေဥပရိရေလက်ထုံးလုံးကြီးတွေနဲ့ပတ်သက်လာတဲ့အခါကျတော့စကားများများများကြမလားတပည့်တော်ဆွေးနေတာပါနော်ကျင့်စဉ်တရားနဲ့ပတ်သက်ကတော့အချင်းများတာမရှိသေးဘူးသို့တော်မြတ်စွာဘုရားပြည့်ညက်ခဲ့တဲ့စကားဥပရိရေနဲ့ပတ်သက်လာလို့ရှိရင်စကားများတတ်တယ်ခဏချင်းမှတော့မဟုတ်ပဲဥပရိနဲ့ပတ်သက်လာရင်စကားများကြတာရှိတယ်အဲ့တော့မြတ်စွာဘုရားပြည့်ညက်ခဲ့တဲ့ဥပဒေတွေနဲ့ပတ်သက်လာတယ်။ဣစ္ဆာဇေဝဇာတ်နေကဘလုံးမကန်တဲ့လေးနဲ့တမွေးရမယ်။ဘယ်စီမင်းစည်းကမ်းနဲ့လိုက်နိုင်ရမယ်ဆိုတော့ကိုကျင့်တရားပိုင်းဆိုင်ရာမြတ်စွာဘုရားဥပဒေထုတ်ပြန်ထားတာရှိတယ်။အဲ့ဒါတွေနဲ့ပတ်သက်လာပြီးတော့ရဟန်းတော်ရဲ့အချင်းမှာအချင်းများမှနိုင်ကြရှိတယ်။ဥပဒေစည်းကမ်းနဲ့ပတ်သက်ပြီးတော့ဇာတ်များလာတယ်အဲ့လိုစကားများလာလို့ရှိရင်တဏှာတွေမှာဝိဝါဒတွေဖြစ်ပွားပြီးတော့ကိုပြမယ်ဆိုလို့ရှိရင်တော့တဏှာတွေကွဲလို့ရှိရင်တဏှာတွေကိုကိုယ်ပဲစီကတ်ကြတယ်အခါတော်မှာတွေကွဲကုန်အလုံးပတ်သက်မှုတွေပတ်သက်မှုတွေပတ်သက်ပြီးတော့အကုန်လုံးကွဲပြဲကုန်လို့ရှိရင်တော့အလုံးအကျိုးမဲ့ဖြစ်မှုဖြစ်ပါလိမ့်မယ်ဒါအတွက်ခွီးလို့ဆွရင်တာပါပဲဆိုတော့မြတ်စွာဘုရားအမိန့်ရှိပုံလေးရှိအပ္ပမတ္တကောအာနန္ဒသောဝိဝါဒောကိုချင်းတရားနဲ့ပတ်သက်တဲ့ဝိဝါဒကွဲပြားမှုဥပရိသနဲ့ပတ်သက်ပြီးတော့ကွဲပြားတဲ့အကွဲပြားဆိုတာတဲ့မပြောပါတော့ပါဘူးဟာဥပရိဆိုတာလုတ်တင်လို့လောက်ထားတာလည်းဘုံပြင်းနေပြင်းကြစီကံဥပဒေဆိုအစင်ဘာဝကဘုံရှိလို့အချက်ကိုကြည့်ပြီးတော့ဒီခေတ်မှာဒီစနစ်နဲ့ဒီဥပဒေရှိတယ်ဆိုပြီးတော့ဥပဒေဆိုတော့လုပ်တယ်။မြတ်စွာဘုရားပြည့်ညက်တဲ့ဥပဒေတွေမှာလည်းဒီတိုင်းပဲရှင်းနေရှိလိုက်တဲ့အခြေအနေကိုကြည့်ပြီးတော့မြတ်စွာဘုရားဥပဒေဆိုတာပုံသေးမဟုတ်ဘူး။ဒါကြောင့်လို့စီကံဥပဒေဝိနည်းစီကံဆိုတာ reality ဆိုတဲ့အမှန်တရားမဟုတ်ဘူး concept လို့ဆိုတဲ့အယူအဆတရားသာဖြစ်တယ်ဟုတ်အဲ့ဒီဒီလေးကိုမြတ်စွာဘုရားရှင်းတယ်ဒါကိုပြိဋိဘာဆရာကြီးကမြတ်စွာဘုရားအရှင်းနာကိုဖိတ်ခဲ့တဲ့ဇာတ်ကုရှိတယ်တဏှာတွေအလုံးစုံတော့တူတယ်ဆိုရင်ပြိဋ္ဌာကိုအသေးအဖွဲစီမင်းစည်းကမ်းတွေကိုတဏှာတွေကနှုတ်ပယ်ခြင်းလေဆိုရင်နှုတ်ပယ်လို့ရတယ် abolish လို့ကျုပ်သိမ်းတယ်တချို့ဥတွေကိုပယ်ဖြတ်လို့ရတယ်လို့ပြောဒါပဲမှတ်သားစေတာဥပဒေဆိုတာဒီခေတ်မှာတစ်ခေတ်မှာလိုအပ်နေတယ်နောက်တစ်ခေတ်ကျရင်မလိုအပ်လို့ပြန်ရတာရှိတယ်အဲ့ဒါလိုလေဝိသေစိတ္တမှာလည်းလိုအပ်တာကိုထားတယ်မလိုအပ်တာတွေကိုပြင်တယ်အဲ့တော့ဒီဥပဒေစိတ္တနဲ့ပတ်သက်ပြီးတော့အရင်ပွားတာမပြောပါတော့ပါဘူးလေဥပဒေဆိုတာပြင်ပြီးရင်ပြင်အရင်ပွားပြောပါတော့ဘူးအရင်ကြည့်တော့ကတော့ဘာပဲလို့ဆိုလို့ရှိတယ်မေတ္တာဆိုတဲ့လမ်းစဉ်နဲ့ပฏิပဒါဆိုတဲ့အချက်စဉ်ခန္ဓာပြောတဲ့မဂ္ဂင်၈ပါးအချက်တရားဝိပဿနာချင်းတွေဒီအတွင်းနဲ့အရင်ပွားလာတယ်ပုဗ္ဗဗံကမက်လို့ဆိုတဲ့ယတောချင်းရဲ့ဥတီချက်ဖြစ်တဲ့နိဗ္ဗာန်ကိုပို့ဆောင်ပေးနိုင်တဲ့လမ်းကြောင်းနိဗ္ဗာန်ကိုပို့ဆောင်ပေးနိုင်တဲ့အချက်နဲ့ပတ်သက်ပြီးတော့တဏ္ဍာတွေမှာဝိဝါဒဖြစ်လာမယ်ဆိုရင်တော့အဲဒီဝိဝါဒကတော့အရေးကြီးတယ်
ဆရာဘုရားရဲ့မင်းကြောင်းုံလေးကိုဒါတတိထားဆရာဆရာမတော်နဲ့သူတွေနဲ့ပတ်သက်တဲ့အရင်းပွားတာကအရေးကြီးဘူးလေဒီချင်းစင်နဲ့ပတ်သက်ပြီးတော့အရင်းမပွားဘူးအရေးကြီးတယ်ဟုတ်တယ်မိဘညာချောင်းချင်းစင်ဆိုတာပြင်လို့ရတယ်ကွာဟုတ်ဘူးဘယ်ကြီးစပါအချင်းများလို့ဒီကိုယ်ကလည်းချင်းလို့လည်းရဘူးဆယ်ပါးလို့ချင်းလို့လည်းရဘူးဝိပဿနာချက်တယ်ဆိုတာတခြားနည်းဒီလက်တယ်တော့ဟုတ်နော်နိဗ္ဗာန်ရောက်ချောင်းလမ်းစဉ်ဆိုတာအမှန်တရား reality လို့ခေါ်တယ် concept ပေါ့ဘယ်တော့ဖြစ်ဖြစ်ဘယ်ဖြစ်ဖြစ်ဖြစ်လူတွေကကြောက်ပါမယ်ဒီကူကမကြောက်ဘူးအမှန်တရားဆိုတာဘယ်တော့မှမကြောက်ဘူးသာဝရမှန်နေတယ်အမှန်တရားသစ္စာလေးပါးဆိုတာလည်းမေဘောကထောင်း600ကျော်ကဟုတ်တဲ့သစ္စာလေးပါးဒီကနေ့ဖြစ်မှာလေဒီသစ္စာလေးပါးမှန်နေတော့မယ်နိဗ္ဗာန်ရောက်ကြောင်းတရားဟာလည်းဒီကနေ့ခင်ပါလေဒီအချင်းချင်းရဲ့ဒီလမ်းကောင်းကိုရောက်နေဆိုတာမှန်နေတော့ပြင်းစရာမရှိဘူးညတ်ကထပ်ပြီးတော့ထဲ့စရာလည်းမရှိဘူးနှုတ်ပယ်စရာလည်းမရှိဘူးလို့သစ္စာပြားကကေဝလပရိပုဏ္ဏဓမ္မစရိယံလို့ဆိုရတဲ့ကေဝလပရိပုဏ္ဏနှုတ်ပယ်စရာမရှိတော့အောင်ပြည့်စုံဖြစ်ဆက်စရာမလိုတော့အောင်ပြည့်စုံအဲ့လိုပြည့်ပြည့်စုံစုံဟောတာလေအချက်နဲ့ပတ်သက်လာလို့ရှိရင်ဝိဝါဒကွဲပြားလာမယ်ဆိုရင်တော့ဒါကတော့အရေးကြီးတယ်အဲ့ဒါကတော့မြန်မာ serious ပေါ့တကယ်အရေးကြီးတဲ့ကိစ္စဖြစ်ခန္ဓာစီမံစီကံဥပဒေဆိုတာနဲ့ပတ်သက်ပြီးတော့ဒါအရေးကြီးဘူးလေလောချက်ရှိတယ်ဆိုစီမံစီကံဆိုတာပညာဟောဒါမှမဟုတ်ဘူးအဲ့ဒီမှာမြတ်စွာဘုရားဒီတမကမတုံရှေ့တန်းရှေ့ပိုင်းမှာဒီနှစ်ချက်ကိုသေးသေးချာချာမှတ်ထားတယ်။ဒါညာအနတ်ကနေလည်းပတ်သက်ပြီးတော့ဟောပြီးမယ်ကို။နိုင်ငံနဲ့လည်းပတ်သက်နိုင်။အဲ့မှာစီးပင်းစီကံဥပဒေနဲ့ပတ်သက်ပြီးငြင်းပွားတာအရေးမပါဘူး။တကယ်လက်တွေ့သင်တော့မယ်အချိန်ပိုင်းနဲ့ပတ်သက်လာရင်တော့အရေးပါတယ်။ဆိုပြီးတော့ဒီတမကမတုံရသော်ဗျာ။ပါတော်ခေါ်လို့ဆိုဝိဝါဒမူလ6ပါးလောကလူတွေဟာဘယ်ဖြစ်ပဲဖြစ်ဖြစ်ဒုက္ခတူအငင်းပွားတာဘာကြောင့်အငင်းပွားနေလဲဆက်ကြတဲ့စကားတွေဘာကြောင့်ပြောနေကြသလဲဘာကြောင့်ယံဖြစ်နေကြသလဲအဲ့ဒီအငင်းပွားခြင်းယံဖြစ်ခြင်းရဲ့အကြောင်းတရားတွေဟာအတွင်းကြလက်ကြည့်လိုက်တဲ့အခါဘာတွေလဲဆိုတာမျက်စောပြန်6မျိုးဟောတာရှိတယ်အဲ့ဒီ6မျိုးကဒီကလေးခင်မာရောဘယ်ခင်မာပဲဖြစ်ဖြစ်ဒီ6မျိုးကအများနဲ့မှန်ကန်နေပဲတကယ် reality ပဲအစိတ်မှသဘာဝတရားတွေဖြစ်တယ်ပေါ့လူကြီးရဲ့တဏ္ဍာမှာဒီသဘာဝတရား6မျိုးအစုလိုက်ပြောတာက6စုတရားနဲ့ပြောမယ်ဆိုလို့ရှိရင်12ခုဖြစ်အဲ့ဒီ12ခု6စု12ခုဒီဘဝတရားတွေရင်ထဲနှလုံးထဲကမထုတ်နိုင်သေးတဲ့ကာလပတ်လုံးဒီ society ကြီးတစ်ခုလုံးဟာအငင်းပွားနေဥမှာပဲဘယ်ဖက်စည်းပဲဖြစ်ဖြစ်ဒါတွေရှိပြီတည်းကအငင်းပွားမှာပဲဒါအငင်းပွားခြင်းအကြောင်း6မျိုးလို့ဒီလိုခေါ်တာအဲ့တော့6မျိုးကိုအစွန်းလိုက်အစွန်းလိုက်မျက်စောပြားကခေါ်တယ်လားဘာလို့လဲဆိုတွဲဖက်ပြီးတော့လာတယ်နံပါတ်1အစုကိုမှတ်ဖို့ပါဠိစကားလုံးနဲ့အရင်ပြောမယ်ကောဒနောဥပနာဟိဒါပထမအစုနှစ်ခုကောဒနောဆိုတာစိတ်တူတာသင်စိတ်တူတယ်လို့ရှိရင်လည်းအငင်းပွားဖို့လေစိတ်တူတဲ့လူတယောက်ကဘယ်တော့မှအမှန်ကိုမစင်စားဘူးလေစိတ်တူစိတ်တူတာကိုသောတာထဲဥပနာဟိဆိုတာစိတ်ထဲမှာအမျိုးအတေးတွေမှတ်ထားဉာဏ်မျိုးဖွဲ့တယ်လို့ခေါ်တယ်စိတ်ထဲမှာချင်းအောင်တာမကျင်တတ်ချက်တွေကိုဉာဏ်ထဲမှာထားစိတ်တူတတ်တဲ့မကျင်တတ်ချက်တွေကိုဉာဏ်ထဲမှာသုံးလောင်ထားတယ်အဲ့ဒီလိုကောဒနာဆိုတာထိကနဲ့ရှိစိတ်ဆိုးတယ်ဥပနာဟိအမျိုးအတေးတွေထားတယ်ဒီစိတ်တူခြင်းအမျိုးအတေးထားခြင်းဆိုတဲ့ဒီသဘာဝတရားနှစ်ခုဟာဝိဝါဒမူလဘယ်တော့မှပြည့်ပြည့်တဲ့စကားမျိုးဖြစ်မှာမဟုတ်ဘူးဒါရီရင်နဲ့နှလုံးထဲမှာထားတဲ့
အသင်းအခွင့်ဆိုဆိုင်ရတီဟာအငင်းခုံကြီးဖြစ်နေဥမာလေးလို့ဒီလိုမျိုးဆောက်ပြန်ဟောတာနော်ဒါတွေကိုဖယ်ဖို့အဲ့တော့ကောဒနာဥပါဒနာကောဒနောဥပါဒနာစေတူခြင်းညှို့ခွဲခြင်းအမျိုးတည်းထားခြင်းဒါကပထမနှစ်ခုဒုတိယကမက်ခီတဲ့ပလာတိတဲ့မက်ခီဆိုတဲ့စကားလုံးကဘာလို့ဆိုယေရှုကံကိုယ်ပေါ်မှာပြုထားတဲ့ယေရှုတရားကိုချစ်ချက်ပြည့်တယ်မက်ခီယေရှုကံခြင်းနဲ့ပလာတိခုတ်ပြိုင်ခြင်းခုတ်ပြိုင်ခြင်းဆိုတာတစ်ဖက်သားရဲ့ခုံကိုအတိမမပြုဘူးအတိမမပြုဘူးအမြဲတမ်းသူငယ်လို့လည်းထားတယ်သူတို့ကမှပုံမထားဘူးဆိုတော့စိတ်တတ်လို့အဲတော့မိခီဆိုတာကိုယ်ပေါ်မှာရှိတဲ့ခြေစုပ်ကိုခြေစုပ်ခံတယ်ပလာတိဆိုတာဂုံတုကုံပြန်ထုတ်တယ်အဲ့ဒီတရားနှစ်ခုဟာဒုတိယမြောက်အစုဝိဝါဒမူလရံညို့တဦးနဲ့တူဒီအချင်းများဖို့စကားများကိုဝိဝါဒဖြစ်ပေါ်ရတဲ့အကြောင်းအခုရဲ့ဟာနောက်တစ်ခုကဘာလို့ဆိုအိတုကီမစ္စရီအိတုကီဆိုတာတစ်ဖက်သားချီးပွားလာလို့ရှိရင်မနာလိုတော့ခြေလက်ရှိဖြစ်တယ်ဇာတိတက်သွားတယ်မကြိုက်ဘူးစီးပွားဥစ္စာတွေတိုးတက်သွားတယ်မကြိုက်ဘူးပြစ်ပြောတယ်အပြစ်ရှာတယ်ဟောအဲ့ဒါအိတုကဆိုဆိုင်တီထဲမှာတရားအပြစ်တရားကြည့်နေတယ်ဆိုတာအိတုကပဲ jealousy ဖြစ်လို့ဖြစ်နေတာကြီးပွားလာလို့ရှင်အဲ့ဒါမကျေနပ်နိုင်နောက်တစ်ခုက mystery ကိုရထားတဲ့အခွင့်အရေးကိုအပိုင်စီးထားခြင်းသူများတွေကိုမပေးနိုင်အဲ့ဒီနှစ်ခုဟာလည်းပဲဆိုဆိုင်တီမှာအချင်းများဖို့အတွက်ဖြစ်တယ်ဘယ်တော့မှညီညွတ်မှာမဟုတ်ဘူးလေဒါလေးရှိနေလို့ရှိရင်နောက်တစ်ခုကဘာလို့ဆိုတထောမာယာဝီထောင်းမဲနဲ့တထောတထောဆိုတာကောက်ချစ်တယ်လို့ဘာသာပြန်တယ်မာယာဝီကခိစားမှုရှိတယ်ခိစားတတ်တယ်အဲ့တော့ကောက်ချစ်တယ်လို့ခိစားတတ်တယ်ဆိုတာဘာလဲကောက်ချစ်တယ်ကိုကန်းနေလို့ပြောတာနော် very ကန်းနေအလွန်ကောက်ချစ်တယ်ကောက်ချစ်တယ်ဆိုတဲ့အဓိပ္ပာယ်ကကိုယ်မရှိတဲ့ခုံကိုအရှိလုပ်ပြီးတော့ဝါကြွားပြောဆိုတာကောက်ချစ်တယ်လို့ပြည်ညာမှာတော့ကိုယ်မှာကိုချင်းသီလမရှိဘဲနဲ့ရှိတယ်ပစ္စည်းဥစ္စာမရှိဘဲနဲ့ရှိတယ်ဟန်လုပ်တယ်ရှိခြင်းအောင်ဆောင်တယ်အဲ့ဒါကိုတထောလို့ခေါ်တယ်မာယာဝီဆိုတာကိုယ်မဟုတ်တာလောက်ထားတာဖုံးကွယ်ကိုစူးစားတယ်ဘုရားတွေလောက်ထားတာကိုဖုံးကွယ်ကိုစူးစားတယ်ကိုယ်အပြစ်ကိုလူမသိအောင်ဖုံးကွယ်ကိုစူးစားတယ်အဲ့ဒါကိုမာယာဝီလို့ခေါ်တယ်မာယာများတယ်လို့ပြောလက်စားတယ်အဲ့ဒီနှစ်ခုဟာလည်းပဲ society ထဲမှာအငင်းပွားဖို့အတွက်ကြောင်းတရားပဲဟောနောက်တစ်ခုကဘာလို့ဆိုပါပိဆုံးမိစ္ဆာဒိဋ္ဌိပါပိဿာဆိုတာအောက်တန်းကြတဲ့စိတ်ဓာတ်တွေအောက်တန်းကြတဲ့အလိုဆန္ဒတွေရှိတယ်။မကောင်းတဲ့နှီးနဲ့ជីវဝတ်တို့တက်ခြင်းနဲ့မကောင်းတဲ့နှီးနဲ့ထင်ပေါ်ကြောခြင်းနဲ့အဲ့ဒီလိုမှပြောရုပ်မှတဲ့အလိုဆန္ဒလို့ဒီလိုပြောတယ်။ညံ့တဲ့စိတ်တွေသဘောထားမရှိဘူး၊ယုံညံ့တဲ့စိတ်တွေသဘောထားတွေရှိတယ်။ပိဿာဒိဋ္ဌိဆိုတာသူ့ရဲ့အမြင်ဟာမှားနေမှန်ကန်တဲ့အမြင်မရှိဘူး။ wrong view ဟောတာ။ဟော wrong view မှန်ကန်တဲ့အမြင်မရှိဘူး။အမြင်မမှန်ဘူးဆိုတဲ့ကသူ့ရဲ့အတွေးတွေအကြံတွေမှားနေပြီပေါ့။ဒါကတစု။ဒါလေးရှိနေမယ်ဆိုလို့ရှိရင်ဝိဝါဒတွေဖြစ်ပွားနေမှာပဲ။ဟောတော့ဆတဲ့ခုနဲ့ဆတဲ့ခုမြောက်ပေါ့ဟုတ်တန်ဒိဋ္ဌိပရမတိပေါ့တန်ဒိဋ္ဌိဆိုတာကိုယ်အမြင်
ကိုယ့်ရဲ့အမြင်ကိုပရမတိဆုတ်ကင်ထားငါဟာမအမှန်ဟုတ်တယ်လေစီဝေးထဲမှာတို့အဖွဲအစည်းထဲမှာတို့ငါဟာအမှန်ဆိုရင်ဆုတ်ကင်ထားလို့ရှင်တော့မှညှိနှိုင်းလို့ရမှာမဟုတ်ဘူးအဲ့တော့သံဒိဋ္ဌိပရမတိကိုယ့်ဟာလေကိုယ့်ဟာကအမှန်လို့ဆုတ်ကင်ထားတာလေနောက်နောက်ဆုံးစနစ်ကိုရောက်တာပါတော့အာဒာနဲ့တာဟိအခိုင်အမာဆုတ်ကင်ထားပြီးတော့ဒုပတိနေတဲ့ကြီးဆုံးတော့နိုင်ခဲ့တယ်ပထမခုအမြင်ကိုအမှန်လို့ဆုတ်ကင်ထားတယ်အာဒာနဲ့တာဟိအခိုင်အမာဆုတ်ကင်ထားဒုပတိနေတဲ့ကြီးမဆော့နိုင်ဘူးအဲ့လိုအဖွဲအစည်းထဲမှာဒီလိုအယူဆတွေအလုံးပေါင်းလိုက်တဲ့အခါကျတော့12မျိုးရှိတယ်နော်ကောတနောဥပါဒာတိစိတ်တွေစိတ်ဆိုးတတ်တယ်ဉာဏ်ဥဖွဲတတ်တယ်မက္ခီသလာတိကျေစုကံတယ်ကောတုကုံမြင်လုပ်တယ်အိတုခီမနာလိုတယ်မစ္စရိဝန္တုရေဝန္တုရေဆိုတာကိုယ်သာကြည်ပွားခြင်းနဲ့တရားဝင်ကြည်ပွားစေတယ်မို့တထောကောက်ချစ်ဆင်းလဲတယ်မာယာဝင်လက်စားတတ်တယ်ပပိသောအောက်တန်းကြတဲ့စိတ်ဓာတ်တွေရှိတယ်အလိုဆန္ဒတွေရှိတယ်လက်စားတဲ့အချိန်အမှန်မမြင်ဘူးတန်တဲ့ချိန်ပရမတိကိုယ်အမြင်ကိုအမှန်လို့သုံးတတ်တယ်အာဒာနဲ့ဓာတိအခိုင်မှာဆုတ်ကန်ထားပြီးဒုပတိနေတဲ့ကြီးဘရောမမဆုံးမဘူးဆုံးလို့နိုင်ခဲ့တယ်ဆိုတော့အဲ့ဒီတရား12မျိုးအစုလိုက်ကြတော့6ခုအဲ့ဒီ6မျိုးကိုဝိဝါဒမူလ6မျိုးတဲ့တဦးနဲ့တူဆန့်ကျင်ဘက်ပြောဖို့ဟာဒီအခြေအနေဒီသဘောထားတွေရှိနေလို့ဆိုဆိုင်တီတခုမှညီညွတ်မှုမရတာတဲ့ဟောတာတွေရှိနေလို့ရှိရင်ညီညွတ်မှုမရနိုင်ဘူးမြတ်စွာဘုရားကယဟန်နေကိုရှင်အနန္ဒာကိုဥတည်ပြီးတော့လို့ပြောတော့ဆိုအနန္ဒာအဲ့ဟောဒီ6မျိုးရှင်တဲ့နှလုံးထဲမှာရှိနေတဲ့ပုဂ္ဂိုလ်တရားဟာဘုရားကိုလည်းမလေးစားဘူးတရားကိုလည်းမလေးစားဘူးတန်ခါအဖွဲ့အစည်းကိုလည်းမလေးစားဘူးကိုချင်းဒိဋ္ဌာနဲ့ပတ်သက်ပြီးတော့လည်းဖြစ်ခြင်းမှုမရှိဘူးတဲ့အဲ့လိုဖြစ်ခြင်းမှုမရှိဘူးဆိုတော့ပုံကိုတရားမှာဘာဖြစ်လာတော့ဆိုတန်ခအဖွဲ့စည်းကြီးထဲမှာဝိဝါဒကိုဖြစ်ပေါ်လာစေတယ်အဲ့တော့လောကမှာဝိဝါဒဖြစ်အောင်လုပ်နေတဲ့လုံဆော်တဲ့ပုံကိုတွေဟောဒီအခြေအနေတွေကတခုခုနော်ဒါရင်ယင်းတဲ့နှလုံးထဲမှာပြည့်စုံပြောထောင်ထားတဲ့ပုံကိုတွေတင်ထားတဲ့ပုံကိုတွေဟာဒီလိုမကောင်းတဲ့စိတ်အခြေအနေတွေလက်ခံထားတဲ့ပုံကိုတွေဟာဝိဝါဒကိုဖြစ်စေတယ်ဒီလိုမြတ်စွာဘုရားဟောနော်အဲ့တော့မြတ်စွာဘုရားကအဆုံးမလိုက်နာဖို့ရပါဟောတော့ဆိုအဲ့ဒီလိုဝိဝါဒဖြစ်စေတတ်တဲ့တရားမျိုးတွေကိုတဲ့ကိုယ်တဏ္ဍာမှာပဲဖြစ်စေကိုယ့်ရဲ့နောက်လိုက်ပြီးကိုယ့်ရဲ့ပရိသတ်မှာဖြစ်စေသူတော်ဘာတဏ္ဍာမှာဖြစ်စေသူတော်ရဲ့နောက်နဲ့ပေါင်းတဲ့နေမှာဖြစ်စေဆိုလိုတာအစ္ဆဒဆိုတာကိုယ်ဆိုဆိုင်ရတယ်ဘိဓာဆိုတာသူများရဲ့ဆုဆိုင်တယ်เนาะအဖွဲ့အသင်းဆိုရင်သူများအဖွဲ့အသင်းကိုယ်အဖွဲ့အသင်းနှစ်ခုရှိနိုင်ငံသားဆိုကိုယ်နိုင်ငံသားသူနိုင်ငံသားမြို့ဆိုရင်ကိုမြို့သူသူမြို့ဟောဒီလိုနှစ်ခုရှိတဲ့ဆိုရင်ကိုယ့်ရဲ့အသင်းအဖွဲ့ထဲမှာဖြစ်စေသူများရဲ့အသင်းအဖွဲ့ထဲမှာပဲဖြစ်စေဟောဒီဝိဝါဒမူလတရား6မျိုးတွေ့နေရပြီဆိုလို့ရှိရင်တဲ့အနန္ဒာတဲ့အဲ့ဒါတွေကိုဖယ်ဖို့ကြိုးစားကြเนาะညင်ညွတ်ဖို့အတွက်ဒါတွေရှိနေလို့ဝိဝါဒကွဲပြားနေတာတဲ့နိဂန္ဓနာရဗုဒ္ဓရဲ့တပည့်တွေကွဲကုန်တယ်ဆိုတာဒါတွေကြောင့်မလို့ကွဲတာဒါတွေမရှိဖို့လိုအပ်တယ်ဒီတရားတွေကိုဖယ်ရှားနိုင်ဖို့ကြိုးစားကြကြိုးစားရမယ်သစ္စာတရားဟောအကယ်၍စစ်ဆေးကြည့်လို့ကုသဏမှာဒီတဘာဝတရားတွေမရှိဘူး
စိတ်တူတာလည်းမရှိဘူးယဉ်ညိုလည်းမရှိဘူးနော်သူများကောင်ကျေးဇူးကိုခြေဖြတ်တာလည်းမရှိဘူးအင်ဒူပြုတာကောင်ကုကောင်မြိုင်လုပ်တာလည်းမရှိဘူးဇာတ်စီလည်းမရှိဘူးနှမျောဝန်တို့တာလည်းမရှိဘူးဆိုတော့ဒီမကောင်းတဲ့အခြေအနေရှိတဲ့တရားတွေကိုယ်တိုင်မှာမရှိဘူးဆိုလို့ရှိရင်အဲ့ဒီတရားတွေဘယ်တော့မှမဖြစ်အောင်တားဆီးထားကြပါဘူးရှိနေတယ်ဆိုရင်ပယ်ဖို့ကြိုးစားမရှိဘူးဆိုရင်နောက်မဖြစ်အောင်တားဆီးကြလို့ဒီလိုဆိုလိုတာမျက်စောပါနော်ဒါကအလုံးအခြေခံကြတဲ့မျက်စောပါရဲ့တရားဘုရားဝါဒဝင်ဖြစ်စီဖြစ်စီဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီကမ္ဘာလောကမှာရှိကြတဲ့အချင်းများနေကြတာဘာကြောင့်အချင်းများတော့ဆိုဟောဒီကြောင့်ပြောတဲ့ကအကြောင်းတစ်ခုကိုကြောင့်အချင်းများနေကြလူနဲ့လူမတည့်ဘူးဖြစ်စေစကားပြရတာဖြစ်စေဒီထဲကတစ်ခုခုကြောင့်ဖြစ်တယ်။ဟောမြတ်စွာဘုရားတရားတော်ကဒီလိုခြုံမိငုံမိအောင်ဟောတာကမ္ဘာကြီးတစ်ခုလုံးဟောတယ်။ဒီထဲကသဘောဝတရားတွေမပယ်နိုင်သေးသမျှကလပတ်လုံးညီညွတ်ရေးဆိုတာမဖြစ်နိုင်ဘူးတဲ့။ဝိဝါဒသူကတမျိုးပြောငါကတမျိုးပြောသူကတောင်းပြောရင်ကိုကမြောက်ပြောဆက်ညက်ပဲဒီဖြစ်နေဦးမှာပဲခုခေတ်ပฏิပက္ခဆိုတာဒီစကားလုံးကိုသုံးကြပฏิပက္ခဆိုတဲ့အဓိပ္ပာယ်က opposition ကိုပြောတာဆက်ညက်ပဲ opposite ဆက်ညက်ပဲအဲ့ဒီလိုဆက်ညက်မှုတွေဖြစ်လာနေဦးမှာပဲလို့မြတ်စွာဘုရားဒီလိုခေါ်တယ်ဒါကြောင့်မလို့ဒါတွေမဖြစ်ရအောင်ထိမ့်သိမ်းဆော့ဆော့ကြရမယ်ရှင်အနန္ဒာရဲ့စိတ်ပူပန်မှုနဲ့ပတ်သက်ပြီးတော့တန်ခါတွင်မှာဝိဝါဒမဖြစ်ဖို့ပဲမြတ်စွာဘုရားဒါတွေကိုဖယ်ရှားချက်လုံးနိုင်ရမယ်ဒီလိုခေါ်လာဒီလိုခေါ်ပြီးတော့နောက်တစ်ပိုင်းမှာဟာခေါ်လို့ဆိုအမှုကိစ္စတွေနဲ့ပတ်သက်ပြီးတော့ဘယ်လိုဖြည့်ရှင်းဆုံးဖြတ်ရမလဲဆိုတော့နိလန်းကိုမြတ်စွာဘုရားပေးတာအဲခုခေတ်ကမှုပင်ဆိုလို့ရှိရင်အဓိပ္ပာယ်တစ်မျိုးသုံးတယ်အရေးအခင်းဆိုလည်းအဓိပ္ပာယ်တစ်မျိုးရောက်အဲ့တော့ဘုန်းကြီးကဒီမှာအမှုကိစ္စလို့ပြောအမှုကိစ္စဆိုတာကောင်းတာလည်းပါမကောင်းတာလည်းပါအလုံးချုပ်ရင်းငုံပြီးတော့အမှုကိစ္စဖြည့်ငြိမ်းပြင်းငြိမ်းရင်ဘာအမှုကိစ္စပဲဖြစ်ဖြစ်ပြင်းကြီးဆိုင်ရာရပ်ဖို့ရတဲ့အဆုံးမှာအဲ့ဒါကိုမြတ်စွာဘုရားရှင်တနာကိုဆက်ပြီးတော့ဟောတယ်ဖြည့်ရှင်းဆုံးဖြတ်ရမယ့်ကိစ္စဆိုတာ၄မျိုးရှိတယ်တဲ့မြတ်စွာဘုရားဟောတယ်၄မျိုးအဲ့ဒီ၄မျိုးကိုပါဠိဘာသာနဲ့ဘာပြောလို့ဆိုအဓိကရဏလို့ပြောတယ်အဓိကရဏဆိုတဲ့အဓိပ္ပာယ်ကပြင်းလဲအောင်လုပ်ပြရမယ့်ကိစ္စလို့အဓိပ္ပာယ်ရသူတို့မြန်မာစကားထဲမှာအဓိကရဏကိုအဓိကရုံးလို့ပြန်လိုက်တဲ့အခါကျတော့ယုံရင်းဆန်ကတ်ဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်။နော်။အဲ့ဒီအဓိပ္ပာယ်ကိုဆိုလိုတာမဟုတ်ဘူး။အဓိကရုံးဆိုတာကဆောင်ရွက်ရမယ်ပြင်းငိမ့်အောင်ဆောင်ရွက်ပေးရမယ်ကိစ္စမျိုးကိုအဓိကရုံးလို့ခေါ်တယ်။ဒီကနေ့ခေတ်မှာတော့နားလည်နေတာဘယ်မှာဖြစ်အဓိကရုံးဖြစ်နေတယ်ဘယ်မှာဖြစ်အဓိကရုံးဖြစ်နေတယ်ဆိုတာ။အဲ့ဒီအဓိပ္ပာယ်ဘယ်မှာနေနော်။ဒါကြောင့်မလို့ကျမစားမှာအမှန်ရေးတဲ့အခါကျတော့ဒီအချင်းများပြီးတော့ထိမ့်နိုင်သိမ့်ရဖြစ်နေတာကျတော့အဋ္ဌကယုံလို့ရေးတယ်ဒီပါဠိစာပေရနာတဲ့အဓိကရဏကျတော့အဓိကရဏသူ့ရဲ့အဓိပ္ပာယ်မှန်ကပါတော့ဆိုပြင်းငိမ့်အောင်လှုပ်ဆောင်ပေးရမယ့်ကိစ္စဒီလိုဆိုလို့လားနော်အမှုကိစ္စအဲ့ဒါ၄မျိုးရှိတယ်တဲ့၄မျိုးကပါတော့ဆိုဝိဝါဒာဓိကရဏနံပါတ်1ကဝိဝါဒာဓိကရဏဝိဝါဒာဆိုတာအငင်းကုန်ဖြစ်တာဆိုပါစို့တူကဒါတရားတယ်လို့ပြောနောက်တူကဒါမတရားဘူးလို့ပြောတူကဒါဥပဒေဖြစ်တိုက်တယ်လို့ပြောတယ်တူကဒါဥပဒေမဖြစ်တိုက်ဘူးလို့ပြောဒါဝိဝါဒာလို့ခေါ်တယ်ဒါဆိုဘုရားဟောတဲ့တရားနဲ့ပြောမယ်ဆိုရင်ဓမ္မအာရမအငင်းကုန်တယ်ဝိနည်းအားဝိနည်းငင်းခုံနေ။မြတ်စွာဘုရားဟောထားတဲ့ကုသလကမ္မပဋ္ဌာန်တရား၁၀ပါးကိုဓမ္မလို့ခေါ်တယ်။အကုသလကမ္မပဋ္ဌာန်တရား၁၀ပါးကိုအတ္တမလို့ခေါ်တယ်။
အဲ့ဒီမှာမြတ်စွာဘုရားဟောထားတဲ့တိုင်ဓမ္မဟာဓမ္မအာရမဟာအာရမကိုပြချမ်းသာပြီးသားအဲ့ဒါကိုဓမ္မကိုအာရမလို့ပြောတယ်အာရမကိုဓမ္မလို့ပြောတယ်ဆိုလို့ရှိရင်ဒါဝိဝါဒဖြစ်ခဲ့နော်ဆန့်ကျင်တဲ့ဇာတ်ကြီးဖြစ်လာတယ်အဲ့ဒါကိုဝိဝါဒဓိကရဏလို့ဆန့်ကျင်တဲ့ဇာတ်ကြီးပြောဆိုလာကြပြီဆိုလို့ရှိရင်ဖြည့်ရှင်းဆုံးဖြတ်ပေးဖို့လိုအပ်တာတဟာတခုနောက်တစ်ခုကအနုဝါဒာဓိကရဏအနုဝါဒာဆိုတာဆွဆွဲတာအခုခေတ်လည်းရှိတာပဲဆွဆွဲမှုဆိုတာရှိတယ်ဉာဏ်တန်ခါးတွေထဲမှာဆွဆွဲမှုဆိုတာရှိတယ်လူလူပိယဇ္ဇတိထဲမှာလည်းဆွဆွဲမှုရှိတယ်တယောက်ကသူခိုးပါတယ်ဆွဆွဲတယ်ဟိုကမခိုးပါဒီလူဘာလုပ်ပါတယ်ဆွဆွဲတယ်ဟိုတယောက်ကမဟုတ်ပါဘူးညင်းဆိုတရားရုပ်တွေမှာဆွဆွဲမှုနဲ့ကြရုံရောက်တာတွေအများကြီးရှိတယ်ခေါ့အဲ့ဒါကိုအနုဝါဒတိက္ကနာဖြည့်ရှင်းဆုံးဖြတ်ပေးရမယ်ကိစ္စတစ်ခုဆွဆွမှုတွေပေါ်လာရင်ဖြည့်ရှင်းဆုံးဖြတ်ပေးရအငင်းခုံတွေပေါ်လာရင်လည်းဖြည့်ရှင်းဆုံးဖြတ်ပေးရမယ်ဝိဝါဒတိက္ကနာဆွဆွမှုတွေပေါ်လာလို့ရှိရင်လည်းဖြည့်ရှင်းဆုံးဖြတ်ပေးရအနုဝါဒတိက္ကနာတဲ့နောက်တစ်ခုကအဘဒ္ဒတိက္ကနာတန်ဃာတွေနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ဒါဆိုပြပြည့်ညက်ထားတဲ့သိက္ခာပုဒ်တွေကိုကျူးလွန်လို့ရှိရင်အဖြစ်9မျိုးရှိတယ်။အကြီးဆုံးအဖြစ်ကပါရသိက္ခာလို့ခေါ်တယ်။ရဟန်းဘဝကထွက်ပြရတယ်။ဒုတိယကပါတော့တန်ဃာတိတေတာပြန်ကူစားလို့ရတယ်။သို့သော် probation နဲ့ဓာတ်တ်ခံရမယ်။လေ့ကျင့်ပြန်ပြီးတော့ခြေနောင်ခြေဆောင်အောင်။နောက်တစ်ခုကထုံလေးစရာကြီးမားတဲ့အဖြစ်ပါစိတ္တိယဆိုတဲ့အပြစ်ဒုက္ကတဆိုတဲ့အပြစ်ဒုပ္ပါတိတဆိုတဲ့အပြစ်ဒါကိုအဘတ်ခုနှစ်ပုံလို့ခေါင်းကြီးတွေကြာအဘတ်လို့ပြောပြစ်မှုပဲဥပဒေကိုဖောက်ပြတဲ့ပြစ်မှုတွေကိုအဘတ်လို့ခေါ်လူလောကထဲမှာလည်းပဲဥပဒေကျူးလွန်ဖောက်ပြတဲ့အပြစ်တွေဥပဒေချိုးဖောက်တဲ့အပြစ်တွေကိုဒါအဘတ်တိကိုပြောတာပဲအပြစ်တယောက်တည်းနော်စိက္ခာဝုတွေကိုမလေးစားဘူးချိုးဖောက်တယ်ဆိုရင်ဥပဒေရအဖြစ်ရှိတယ်ဒါလို့ဆိုလို့ရအဲ့ဒါအဘတ္တဒိဋ္ဌရဏလို့ဖြစ်ရှင်းဆုံးဖြတ်ပေးရပြမှုကျွလွန်လာလို့ရှိရင်ဖြစ်ရှင်းပေးရနောက်တစ်ခုကတော့ဘာလို့ဆိုကိစ္ဆာဒိဋ္ဌရဏဒါပြမှုနဲ့မဆိုင်ဘူးလောက်ကဆောင်ရရမယ်ကိစ္စလောက်ကဆောင်ရရမယ်ကိစ္စဘာပဲတန်ဃာတွေဆိုလို့ရှိရင်ယဟန်ခန္ဓာတို့ရှင်ပြုပေးတာတန်ဃာအတွင်းမှာပန်ကြားပြီးတော့ဆောင်ရွက်တာတို့ဒါတွေလုပ်ခံရမယ်ကိစ္စကုထုတော်တွေမှာဆိုရင်စီဝေးတယ်ထိုင်တယ်ဒါတွေကကိစ္စမိသားစုတွေမှာလည်းပဲကိစ္စဆိုတာရှိတယ်နော်ဆောင်ရွက်မယ်ကိစ္စဆိုရှိအဲ့တော့ပေါင်းလိုက်တော့ဒီအဓိကရဏဆိုရင်ပြင်းကြီးအောင်ဆောင်ရွက်မယ်ကိစ္စ၄မျိုးရှိတယ်လို့ဒီလိုမှဝိဝါဒအဓိကရဏအငင်းခုံကိစ္စအနုဝါဒတိကရဏဆွဆွဲတဲ့ကိစ္စအာဝတ္တတိကရဏဥရိချိုးပေါက်တဲ့ကိစ္စကိစ္စတိကရဏတခြားဆောင်ရွက်ကကိစ္စလို့အဓိကရဏ၄မျိုးလို့ပြောတယ်ဝိနည်းကျမ်းညာမှာလည်းရှိတယ်အခုကဝိနည်းဟာကိုပြောတာမဟုတ်ဘူးတာမဂါမတုတ်အရာပြောတယ်နော်ညဇာဘုရားကိုယ်တိုင်တာမဂါမတုတ်ဟောတာအဲ့ဒါတွေကိုအမှုကိစ္စလို့ပြောတယ်အဲ့ဒီအမှုကိစ္စတွေပြင်းကြီးအောင်ဆောင်ရွက်ဖို့ရသော်များကနီလန်ခုနှစ်တွဲဟောထားတာရှိတယ်။နီလန်ခုနှစ်တွဲဟောတာ။အဲ့ဒီမှာရှာနာနာကိုဘယ်လိုဟောတော့ဆိုတတ္တခောပတိမေအန္တနအဓိကရဏတမထာ။အန္တနဖြည့်ရှင်းဆုံးပြတ်ပေးရမယ်အမှုကိစ္စတွေငြိမ်းအေးအောင်ဆောင်ရွက်ဖို့အတွက်နီလန်ခုနှစ်တွဲရှိတယ်တဲ့။ဥပ္ပန္နုပ္ပန္နံအဓိကရဏနံတမထာယဥပမာယဖြစ်ပေါ်လာတဲ့ဘုကင်းကိစ္စတွေနဲ့အမှုကိစ္စတွေနဲ့ပတ်သက်ပြီးတော့ငြိမ်းအေးသွားအောင်ဒါတွေလုပ်ရမယ်ဆိုမြတ်စွာဘုရားနီလန်းခုနှစ်ပြည့်ပေးထားနံပါတ်1ကတံခုခဝိနည်းတံခုခဝိနည်းတံခုခဆိုတာမျက်နှာစုံကြီးတွေ့ဆုံဆွေးနွေးပြီးပြီအဲ့မြတ်စွာဘုရားရဲ့ဤစနစ်တွေကအလွန်ခက်ခဲတယ်လုံးရတဲ့နှစ်ပေါင်း2500ဟောတာ
င်ဗျားတရားတော်တွေကဒီကနေ့ခင်ဗျားအံဝင်ဝင်ကြမဖြစ်တော့ဘူးလို့မရှိဘူးဘာလို့လဲဆိုအမှန်တရားဟောတယ်ဘုန်းကြီးတို့ဂျာမနီကို2003ခုနှစ်ကနေစပြီးပြီးတော့ဗီဒီယိုသင်္ကန်းပို့ချတာ2008ခုနှစ်ထိပါအဲ့ဒီဗီဒီယိုသင်္ကန်းပို့ချတော့ဂျာမန်ကြီးတယောက်ကနေခွင့်တောင်းပြီးတော့မေးခွန်းလာမေးသူမေးတဲ့မိန်းကတော့ခုခေတ်ခေတ်စားနေတဲ့ကလုံးဆိုတာဘုရားတရားတော်မှာဖြစ်နိုင်တာလို့ဆိုဘုရားတရားတော်မှာတရားတွေမျိုးဖွားဖို့၄မျိုးရှိတယ်လို့ဟောအားလုံးကြားလို့ရတယ်ဗျာတန်သေးတစားဩပပတိတကပတိရကသလာဘူးဇာအန္တဇာနော်ကဝတိကနှစ်မျိုးသလာဘူးဇာအန္တဇာတန်တိရဇာကဝဩပပတိကလို့ယောနိ၄ပါးလို့ခေါ်တယ်။တတရဝါးတွေလောကမှာမွေးဖွားတာပုံ၄မျိုးရှိတယ်။အဲကလုံးဆိုတဲ့တန်တိရဇာပဲ။ဘုရားတရားတော်ကဖြစ်နိုင်တယ်လို့ခေါ်ပြီးတော့အဲ့လိုပဲဖြေလဲ။နောက်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောပြလူသားတွေတရေတီပုံကနေစပြီးတော့မြတ်စွာဘုရားပထမကလလဟောတိကလလဟောတိတပ်ဘူးစေတတတပတ်နဲ့တပတ်ပထမဆုံးရေတတပတ်မှာအင်တမသိငယ်တဲ့အဆက်ပြောင်းလေးကလလလို့ခေါ်တဲ့သိငယ်တဲ့အဆက်ပြောင်းလေးကစပြီးတာစပိုင်ကိုဘယ်လိုလဲဒါလေးစတဲ့ပြီးတော့ပေါ်တယ်ဆိုတဲ့အကြောင်းနောက်ရေတပတ်ကြတဲ့အခါကျတော့ကလလကနေအပုဒ်ဖြစ်လာတယ်ဆိုတဲ့ဒါတွေကိုမြတ်စွာဘုရားအသေးစိတ်ခေါ်တာတော့ရှိတယ်လို့ဆိုသူကအံ့ဩတယ်မြတ်စွာဘုရားဒီလိုဟောခဲ့တယ်လားတဲ့ဟုတ်တယ်တန်ရုပ်ပါလေးတော့အိန္ဒကတုတ်တန်ရှိတယ်အထင်ရှားသူမကြဘူးဘူးတဲ့ဒါဘုဒ္ဓစ်အင်ဘရီယိုလော်ဂျီပေါ့အင်ဘရီယိုလော်ဂျီဆိုတာခုခေတ်မှာပေါ်တဲ့ပညာရမဟုတ်ဘူးမြတ်စွာဘုရားကိုယ်တိုင်အင်ဘရီယိုလော်ဂျီရဲ့သဘောတရားကိုဟောထားတယ်လူသားလေးဘဝဘလို့စဆိုဟောထားတယ်အဲ့ဒါသိရတော့သူတိတ်ပြီးတော့အံ့ဩတယ်ဂျာမန်ကြီးတဲ့အဲ့တော့မြတ်စွာဘုရားဟာရှင်းကြပြီမဲ့ဒီကနေ့ခေတ်ထီအောင်တချို့ကဒီကနေ့ခေတ်ကလူတွေမတွေ့သေးတာတော့မြတ်စွာဘုရားတွေ့ထားပြီးဟောထားပြီးသားနော်အဘိဓမ္မာသင်ကြီးပဲဆိုလို့ရှိရင်ဒီလိုတရားတွေအန္တရာယ်ချင်ရှာအခုကြည့်မြတ်စွာဘုရားကဒါနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းလေးဟောထားတာနော်ဒီလိုမူကိန်းကိစ္စတွေနဲ့ပတ်သက်တာလို့ရှိရင်ဖြစ်ရှင်းဆုံးဖြတ်ဖို့လေ့လာနေတာနံပါတ်1တာမှုခံဝိနည်းမျက်နာဆုံးကြီးမျက်နာဆုံးကြီးတည်နိုင်ပြီးတော့ဆောင်ရွက်တဲ့ဤစနစ်ဟုတ်လားဖြစ်ရှင်းတဲ့ဤစနစ်နောက်တစ်ခုကတတိဝိနည်းတတိဝိနည်းဆိုတာဒီဒါကတော့အမှန်တန်ထူးခြားတဲ့ဖြစ်ရှင်းဤတစ်ခုပေါ့နော်တတိဝိနည်းဆိုတာတတိကောင်းပြီးသားပုဂ္ဂိုလ်ပေါ်မှာလာပြီးတော့ဆွဆဲလို့မရဘူးဆွဆဲလို့မရအောင်ဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်ဘယ်လိုပြစ်မှုပဲဖြစ်ဖြစ်မင်းကြီးတတော်ရှိဆိုလို့ရှိရင်ပြစ်မှုတွေကလွတ်အောင်ပေးထားတာသဘောမျိုးပဲဟမ်မင်းကြီးတတော်ရှိရာထူးခံနိုင်လို့ရှိရင်ပြစ်မှုတွေတကယ်တော့လည်းပြစ်မှုမကျွလွန်ပါဘူးအဲ့ဒီပုဂ္ဂိုလ်မျိုးတွေကအဲ့တော့တတိဝိနည်းဆိုတာယန္နာပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ဆွဆဲခံရတဲ့အခါဒီနည်းနဲ့ဖြည့်ရှင်းပေးတယ်။နောက်တစ်ခုကအမုံလဝိနည်းမတိမလိမ္မာတဲ့ပုဂ္ဂိုလ်တွေကဥပဒေကိုခဏခဏချိုးဖောက်ဆိုလိုတာကအိုင်ကျူနိုင်တဲ့ပုဂ္ဂိုလ်တွေဆိုတော့လောကမှာရှိတယ်။အခြေအနေကမမယဉ်ယဉ်နေလုပ်တယ်မမယဉ်ယဉ်နေပြောတယ်။အဲ့လိုပုဂ္ဂိုလ်တွေနဲ့ပတ်သက်လာလို့ရှိရင်လည်းပဲအကောင်ဝယ်ပြီးပြီးဖြည့်ရှင်းဆောင်ဖြတ်ပြီးဒီစနစ်တစ်ခုပေါ့။နောက်တစ်ခုကပါတော့ဆိုဝန်ခံချက်ဂတိဝန်ခံချက်ပေးရပဋိညာယဒါတွေတတ်ပါ့။ဂတိဝန်ခံချက်နောက်မလုပ်တော့ပါဘူးဆိုရင်ဂတိဝန်ခံချက်လက်မှတ်ထိုးဖြည့်ရှင်းတဲ့ဒီစနစ်တစ်ခု။နောက်နံပါတ်5ကပါတော့ဆိုရေဘုံရတိခာအများဆန္ဒနဲ့ဖြည့်ရှင်းတဲ့ဒီရေဘုံရတိခာအပြာဆံမှာဖြစ်ရှင်။နံပါတ်6ကတတ္တပပိယတိက black list ထားလိုက်တာ။ခုခေတ်လည်းရှိတာနော်။ black list လူစိုးစီးရင်တွေ့တာ။အဲ့ဒီနည်းနဲ့ဖြစ်ရှင်တာ
ဟောနောက်ဆုံးတစ်ခုကဘာလို့ဆိုတိဏဝဋ္ဌာရကသူရဲ့ဒိဋ္ဌိမီးနဲ့ကတိဏဆိုတာမြက်အဝဋ္ဌာရကဆိုဖုံးလိုက်တာမစင်ကျင်ကြီးအညစ်အကြေးတွေကော်ပြစ်မယ်ဆိုလို့ရှိရင်အနတ်တွေပူဆိုးလာဒါကြောင့်မို့မြက်နဲ့ဘာနဲ့ဖုံးတာအနတ်ပြောင်းဖုံးတာမဖွားတော့ဘူးလို့ဆိုတော့ဖုံးခိပြီးခုခိဆိုရင်ဒါကိုတင်ပုံးချေလို့ခေါ်တယ်အပြစ်တွေလိုက်ပြီးတော့မနေတော့ဘူးတော်တော်ညှိနှိုင်းပြီးတော့အလုံးတင်ပုံးချေငြိမ်းချမ်းရေးလို့ပြောတာဒီတိဏဝတ္ထမြတ်စွာဘုရားသုံးခဲ့တဲ့စကားလုံးတွေလည်းအဲ့ဒါအကုန်လုံးခုနှစ်မျိုးမြတ်မောဆုံးကြီးသမုခဝိနည်းတတိဝိနည်းတတိပေးတာအမုံလာဝိနည်းဉာဏ်ကြီးမမိဘူးဆိုတာကိုကြောင်းကြားထားတယ်ပဋိညာဏကရဏဝန်ခံချက်ပေးရတယ်ဂတိလက်မှတ်ပေးရတယ်ရေဝေယတိကမြတ်ဆန္ဒနဲ့ဆောင်ရွက်ဆုံးဖြတ်ဖို့ပေးတယ်တတ္တပါပိယတိက blacklist ထားလိုက်တယ်နံပါတ်ခွန်ကြတော့တိဏဝဋ္ဌာရကသင်္ဘုံချီဒီနဲ့ဖြစ်ရှင်းတယ်လို့ဟောဖြစ်ပေါ်လာတဲ့အမှုကိစ္စတွေနဲ့ပတ်သက်ပြီးမြတ်စွာဘုရားပြင်းရင်းဆိုင်တာဆုံးမအောင်တာပေးခဲ့တာဒီနည်းနဲ့ပေးခဲ့တာအဲ့တော့အဲ့ဒီအချိန်မှာကြည့်မယ်ဆိုလို့ရှိရင်သူ့ဟာနဲ့သူတွဲကြည့်လိုက်ဘယ်လိုတွဲရလဲဝိဝါဒာတိကဟုတ်ပြီအငင်းပွားစရာတွေဖြစ်လာအမှန်မှားနဲ့ပတ်သက်ပြီးတော့အငင်းခုံတွေပေါ်လာတယ်ဆိုလို့ရှိရင်ဘာနဲ့ဒီခုနှစ်မျိုးတည်းကဘာနဲ့ဖြည့်ရှင်းရမလို့ဆိုတော့မြတ်စွာဘုရားအငင်းပွားလာလို့ရှိရင်တဲ့တမ္ပုခဝိနယမျက်နှာစုံညီနဲ့ဖြည့်ရှင်းရမယ်။နံပါတ်၁နံပါတ်၂ကရေဝံယသိခာအများဆန္ဒနဲ့ဖြည့်ရှင်းရမယ်။ဒီနည်းကိုသုံးဒီနှစ်ခုဟုတ်လားခုနှစ်မျိုးထဲမှာဒီနှစ်ခုနဲ့သုံးရအောင်။ဝိဝါဒာဒိက္ခဏလို့ခေါ်တဲ့တခုနဲ့တခုအငင်းပွားဝယ်ရတယ်ဆိုဆိုင်ဒီတခုထဲမှာအငင်းပွားတာတွေပေါ်လာပြီဆိုလို့ရှိရင်အေးအငင်းပွားသူနဲ့ပတ်သက်လာလို့ရှိရင်တမ္ပုခဝိနည်းတမ္ပုခဝိနည်းယဆိုတာတရားလိုတရားခံမျက်နှာစုံကြည့်တာလဲတမ္ပုခဝိနည်းယဥပဒေနဲ့ဖော်ထုတ်ပြီးပြောတာလဲပဲတမ္ပုခဝိနည်းယစဉ်းကျင်စည်းကမ်းလှုပ်ထုံးလုပ်နည်းကိုတင်ပြတာလဲတမ္ပုခဝိနည်းယနော်ဒီလှုပ်ထုံးလုပ်နည်းယဓမ္မနဲ့ဒီလှုပ်ထုံးလုပ်နည်းယမှတ်တယ်အဲ့တော့တမ္ပုခဆိုတဲ့နေရာမှာပုဂ္ဂိုလ်နှစ်ဦးစုံစည်းရုံနဲ့မဟုတ်ဘူးမြတ်စွာဘုရားရဲ့ဆိုလိုတာကတမ္ပုခ၄မျိုးဆိုတာကိုမှတ်ပါရ။တမ္ပုခ၄မျိုးဆိုတာဘာတွေတုံးလို့ဆို။တန်ကတမ္ပုခ၊ဖွဲ့စည်းအလုံးရှေ့မှာဒါကိုတန်ကတမ္ပုခလို့ခေါ်။နောက်တစ်ခုကဓမ္မတမ္ပုခ။တရားဥပဒေ။တရားဥပဒေနဲ့ညှိနှိုင်းတာ။ဝိတယတမ္ပုခဆိုတာလှုပ်ထုံးလုပ်ပြီးညှိနှိုင်းတာပုဂ္ဂလတမ္ပုခဆိုတာတရားလိုတရားခံတာဝန်ရှိတဲ့ပုဂ္ဂိုလ်လို့ရမြတ်မောခုခေတ်မှာလုပ်ရင်ဒီနှစ်ခုအဲ့တော့လေးမျိုးလုံးဆိုင်တမ္ပုခမျက်နှာဆုံးကြီးဆိုတာလေးမျိုးနဲ့ဆိုဥပရိနဲ့လဲဥပရိနဲ့လဲကန့်ကြည့်ရမယ်လှုပ်ထုံးလုပ်ပြီးနဲ့လည်းကန့်ကြည့်ရမယ်လို့ဒီလိုဆိုလို့ရတယ်ဒါကြောင့်မို့တမ္ပုခ၄မျိုးလေအဲ့တော့ဝိဝါဒလို့ဆိုတဲ့အဓိကရဏဆောင်ရွက်ဖွယ်ကိစ္စကိုဘယ်လိုပြင်းကြီးစေရမလဲလို့ဆိုရင်မြတ်စွာဘုရားကအငင်းပွားတဲ့ကိစ္စတွေပေါ်လာလို့ရှိရင်တမ္ပုခဆုံတွေ့တဲ့ဤနဲ့ဖြည့်ရှင်းမှာဆုံတွေ့ဆိုတာကုရေကြောင့်နဲ့လုံထုံးလုံဤနဲ့အဖယ်စည်းနဲ့ပုံကိုယ်တွေအလုံးဆုံစည်းပြီးတော့တရားနီလန်းရှိရာဆုံးဖြတ်ပေးတာဆိုလိုတယ်ဟောနောက်တစ်ခုကပါလို့ဆိုရေပုံရတိကအညာဆန္ဒနဲ့ဆုံးချက်တယ်အဲ့ဒီနှစ်ခုလေယောက်ကဓမ္မကိုပြောတယ်ယောက်ကအာဓမ္မကိုပြောတယ်အငင်းကုန်ဖြစ်လာပြီအငင်းကုန်ဖြစ်လာလို့ရှိရင်စာပေကျမ်းကလည်းညှိနှိုင်းတယ်ဓမ္မတာဘုရားလုံထုံးလုံပြီးနဲ့ညှိနှိုင်းတယ်ဝိရိယတာဘုရားအညာတန်ခါလေးနဲ့ညှိနှိုင်းတယ်သာသနာတာဘုရားအငင်းပွားတဲ့ပုဂ္ဂိုလ်ကိုဉာဏ်နဲ့ဆုံးရင်ပြီးတော့ဖြည့်စင်တဲ့ပုဂ္ဂလအတ္တကဟောတာဝခံအဲဒီလိုဆုံးနိုင်တဲ့အခါမှာမပြေပြီဘူးဆိုရင်ရေဝံယသိကမဲခွဲရမယ်မဲခွဲပြီးတော့ဆုံးချက်
ဟောတာမြတ်စွာဘုရားရဲ့လူဆုံးလုပ်ပြီးလို့ပဲစာထဲမှာတည်တည်ချာချာပါတဲ့ဤလန်းနေပဲပေါ့ဟောနောက်တစ်ခုကြည့်နောက်တစ်ခုကဘာလဲဆိုတော့အနုဝါဒဒီကရဏအနုဝါဒဒီကရဏဟာတဲ့ဆွဆဲမှုတွေကြောင်းလာပြီဆိုရင်ဘာလဲဖြစ်ရှင်းလဲဆွဆဲတယ်လို့ဆိုတာပြစ်မှုတစ်ခုနဲ့ဆွဲကြတယ်ဇာတာကလည်းဆိုရင်အဘက်နဲ့ဆွဲတယ်ပေါ့ဘယ်အဖြစ်လုံးပါလဲဘာလို့ပါလဲဆိုတော့ဒူတွေချင်းချင်းနဲ့ပြစ်မှုနဲ့ဆွဲတာလားအဲ့ဒီလိုဆွဲပြီးဆိုလို့ရှိရင်ရှင်းရှင်းရမယ်နီလန်လေးဆိုရှိတယ်ရှစ်ခုနှစ်မျိုးတည်းကလေးပဲပေးတာအဲ့ဒီလေးတွေတည်းကတန်ဘုခာဝိနည်းမျက်နှာစုံကြီးတရားလို့တရားခံမျက်နှာစုံကြီးညှိနှိုင်းပြီးတော့ဖြင်းရှင်းပေးတယ်နီးတယ်အဲ့ဒါတနည်းနောက်တစ်ခါဆွဆွဲခံရတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်တယ်တကယ်ကိုစင်ကြယ်တဲ့ပုဂ္ဂိုလ်ကမတော်မတရားတွေဆွဆွဲလာပြီဆိုလို့ရှိရင်တော့တတိဝိနည်းသူဆွဆွမှုမရောက်အောင်တတိပေးထားကလုတ်ဖက်ပေးလိုက်တဲ့သဘောပဲဒါယန္တာပုဂ္ဂိုလ်ကိုဆွဆွဲလို့ရှိရင်တတိဝိနည်းဒီပုဂ္ဂိုလ်ဟာအားလုံးကသူ့ပုံမှာကျင့်တယ်ဒါကြောင့်ဒီပုဂ္ဂိုလ်ကိုပုံမှာဆွဆွဲလို့ဘာမှအရာမထင်ဘူးဆိုတာနောက်ဆွဆွဲလေအတိမမပြုတ်ဘူးဆိုတဲ့အနေနဲ့ကြောင်ညာထားတယ်အဲ့တတိဝိနည်းဒါကတော့ special လို့ပဲမှတ်ပြီးနောက်တစ်ခုကအမုံကဝိနည်းညာရင်ညာသေးမမီတဲ့ပုဂ္ဂိုလ်။ရောင်ရောင်မမနဲ့ဘလုံးစင်နာတွေလှုပ်တယ်လှုပ်စင်နာတွေမလှုပ်ဘူးဒီလိုပုဂ္ဂိုလ်တွေနဲ့ပတ်သက်လာလို့ဆွတ်ဆဲမှုတွေဝဲလာလို့ရှိရင်လည်းခဏခဏကိလုတ်ခက်တစ်ခုအနေနဲ့တတ်မှတ်ပေးထားတယ်။တတ်တာပါပိယတိကာဆိုဘလက်လစ်ထဲတွင်းထားလိုက်တယ်။ဟာလှုပ်တာတွေကမကောင်းတာတွေကြီးပဲလှုပ်နေတဲ့ပုဂ္ဂိုလ်တော့ဘလက်လစ်ပဲ။အဲ့ဒါလို့ဒီ၄မျိုးနဲ့ဆွဆဲမှုတွေကျုံလာလို့ရှိရင်တမုခဝိနည်းတတိဝိနည်းအမုံလဝိနည်းတတပပိယတိကာတဲ့ဆိုတော့ဒီ၄မျိုးနဲ့ဖြည့်ရှင်းပြရမယ်အဲနောက်တစ်ခါဥပရိနှစ်ခုကိုကျွလွန်ဖောက်ပြတယ်ဘုန်းကြီးတွေဆိုရင်အဘသက်နဲ့ပေါ့အဲ့ဒီအဘသက်ပြီးတော့အဘပြမှုတွေဥပရိချုပ်ဖောက်မှုတွေဖြစ်လာလို့ရှိရင်တဲ့ဖြည့်ရှင်းမှုဖြည့်ရှင်းသည့်၃မျိုးမြတ်စွာဘုရားဟောတာအဲ့ဒါလို့ဥရိချုပ်ဖောက်မှုဖြစ်လာတဲ့အခါနံပါတ်၁ကတမုခဝိနည်းညောဆုံတွေ့ပြီးတော့ဖြည့်ရှင်းမြင့်ဤတည်းဒါတစ်ခုနောက်ဒုတိယကပဋိညာတကရဏဝန်ခံချက်ခုခေတ်ဆိုရင်လက်မှတ်ထိုးခိုင်းတယ်ပေါ့ဝန်ခံကိရိလောက်ခိုင်းတယ်လောက်ခိုင်းတဲ့နေနဲ့ဖြည့်ရှင်းမြင့်အဖုန်းကြီးတွေဒေသနာကြားတာတွေ့ဘူးကြလိမ့်မယ်အဲ့ဒါပဋိညာတကရဏနောက်မလုံးတော့ပါဘူးဆိုတော့ဝန်ခံချက်ဟာအဓိကနော် confession လို့ခေါ်တော့ဒေသနာကြားတာ confession လို့ဟာနောက်မလုံးတော့ပါဘူးဒီအပြစ်ဟာဟုတ်ပါတယ်ကျွလွန်ပြီပါတယ်နောက်မလုံးတော့ပါဘူးလို့ဒါပဋိညာတကရဏလို့ခေါ်ဝန်ခံချက်ပေးလိုက်တယ်သို့တော့ခေလျောက်လက်မှတ်ထိုးတာတော့မဟုတ်ဘူးဒါလက်မှတ်ထိုးပြီးတော့ဝန်ခံတာလည်းပဲပဋိညာဏကရဏပဲ။ဟောနောက်တစ်ခုကပါတော့ဆိုရင်အပြစ်တွေကတိတ်များနေတဲ့အဖွဲနှစ်ဖွဲဟာဒီဘာတွေဖြစ်လာတော့ဆိုစကားတွေကလည်းပြောတာတွေကလောမှာဒုက္ခရတွေကလည်းလောမှာအစကိုပြန်ထွားမယ်ဆိုလို့ရှိရင်အခုကိပြောတာလို့ပေါ့မစင်ချောက်နော်ရေဖတ်တယ်လို့ဖြစ်ပိုဆိုးလာအရင်ကိုပြန်ပြီးတော့ရှာပြီးတော့ပြန်ပြီးတော့ဖောက်မယ်ဆိုလို့ရှိရင်မဆုံးနိုင်တဲ့ပြဿနာတွေဖြစ်မှာစိုးလို့ဒါလောက်ရအောင်ဆိုတိဏဝဋ္ဌာရကဒါလည်းဒီခေတ်မှာတုံးနေတာလည်းရှိတာเนาะဒီခေတ်မှာတုံးတာပဲဟောတိုင်းကြီးမှာပုံကန်းနေတဲ့ပုဂ္ဂိုလ်တွေကိုငြင်းငြိုင်းရေးလုပ်တယ်ဆိုတာသူတို့ဘာတွေပြစ်မှုကျူးလွန်ငယ်ကျူးလွန်ငယ်ဒီဟာတွေအတွက်အရေးမြူတော့လိုက်တာဒါတိဏဝဋ္ဌာရကပဲပေါ့အားလုံးငြင်းငြင်းရေးလုံးလိုက်တယ်ဆိုတာဒါတိဏဝဋ္ဌာရကနော်အရင်ဒီအောင်ပြန်ပြီးတော့လိုက်စစ်မနေဘူးဘာလုပ်ခဲ့လဲဘယ်တော့မှဘာလုပ်ခဲ့လဲဘယ်တော့မှဘာလုပ်ဓာရီလုံးတော့ဘူးအားလုံးဟာနှစ်ဦးနှစ်ဖက်ဒီပြစ်မှုတွေကိုအရင်ဒီအောင်မလိုက်တော့ဘူးနောက်မလုပ်ဖို့ဆိုတာလေးတစ်ခုနဲ့ပဲ
သုံးတတ်လိုက်ကြတယ်ဒါကိုပဲသင်္ဘုံဖြင့်ငြိမ်းချမ်းရေးလို့ခေါ်တာပဲအဲ့ဒါတိဏ္ဍဝတ္တဟောပြမှုကျွလွန်ခဲ့တာတွေနဲ့ပတ်သက်လို့ရှိရင်အာဘဒခုခေတ်ဆိုရင်ဘာလို့ကင်းလို့ခွင့်ပေးတာလို့ဘာလို့လဲဒီချိန်မှာပါမှာပေါ့ဒီလိုဆုံးလို့ရတယ်ကိစ္စအဓိကရဏကျတော့ဒါကရှင်းရှင်းလေးဆောင်ရွက်လုပ်ကြရမယ်ဆိုတဲ့အခါမှာသုံးပြဆရာရှင်းရင်လည်းပဲဒီသူကိုယ်တာလည်းရောက်ဆုံးချကြတယ်ပိုင်းဝင်ပြီးတော့ဆောင်ရွက်ကြတယ်လက်ပိုင်ကြတယ်အခုလိုတရားဝဲကြီးကျင်းပတာလည်းကိစ္စအဓိကရဏပဲအားလုံးကသုတဝံသူကြည်ပြောင်းအားလုံးညီနိုင်ပြီးတော့လုံးလိုက်ကြတယ်ဆိုတာဒါကိစ္စအဓိကရဏဖြည့်ရှင်းဆုံးပြလိုက်လို့အောင်မြင်သွားပြီလို့ဟောမြတ်စွာဘုရားသခင်ကိုရမြတ်ကိုရတိုင်းပါမကာမတုတ်မှာနော်အမှုကိစ္စပြင်းငြိမ်းရေးဆိုင်ရရောက်လာရဆုံးမှာပဲဖြစ်တယ်အဲ့ဒီနောက်မှာမြတ်စွာဘုရားကဘာကိုခေါ်ထားတော့ဆိုစီလုံးညီညွတ်ဖို့အတွက်လိုအပ်တဲ့အချက်6မျိုးခေါ်တာဘယ်ဖွဲ့စီပဲဖြစ်ဖြစ်စီလုံးညီညွတ်ဖို့ရအတွက်လိုအပ်ချက်6မျိုးအဲ့ဒါကိုဧကိဘာဝါယစီလုံးရေးအတွက်ညီညွတ်ရေးအတွက်ဒီ6ချက်ရှိရမယ်ဟောမြန်မာနိုင်ငံမှာဒီထိုင်ရတဲ့ဘုရားဘာသာဝင်မြန်မာလူမျိုးတွေသုံးဖို့တသိန်းချက်ဖွက်ဘာသာရေးကိစ္စပဲဖြစ်စေ၊လူမျိုးရေးကိစ္စပဲဖြစ်စေ၊ဆောင်ရွက်လုပ်ကြနေကြတဲ့ပုဂ္ဂိုလ်တွေဟောတာတွေအမြဲတမ်းအမှတ်ရပြီးတော့ဘိုင်းနဲ့ဆောင်ရွက်လို့ဒီစီလုံးညီညွတ်ရေးတရား6မျိုးရသနာဒီတော့တာမင်းကိုရောက်ပြီစီလုံးညီညွတ်ရေး6မျိုးဘာတွေလဲဆိုတော့အချင်းချင်းကြာတာမေတ္တာကာယကံထားပဲကာယမေတ္တာကိုသုံးမျိုးခွဲလိုက်တယ်မေတ္တာကာယကံမေတ္တာဝစီကံမေတ္တာသနောကိုယ်နဲ့လုံးတဲ့ဟာပါလည်းပဲမေတ္တာပါရပစ္စကပြောတဲ့စကားလည်းမေတ္တာပါရစိတ်ကလည်းမေတ္တာပါဆိုလိုတာကမေတ္တာပုံလေးတွေညွတ်နေလို့မရဘူးလို့ဆိုနော်အချင်းချင်းပြန်လာမိတ္တာကာယကံရှိရမယ်ကိုဒီလက်ရောက်ကုညီဆောင်ရသေးတာလေနှုတ်ဤဆောင်ပါခြင်းလို့ဆိုတော့မိတ္တာဝစီကံရှိရမယ်စိတ်ထဲကလည်းတကယ်ပါပဲလို့မိတ္တာနှလုံးမှာရှိရအဲ့ဒီမိတ္တာဟာရှေ့မှာပဲဖြစ်စေ၊ကိုယ်ရံမှာပဲဖြစ်စေကိုယ့်ရဲ့လောဘကံပဲတည်းပေါ်မှာဒီမိတ္တာသုံးမျိုးပြတ်သားနိုင်ရမယ်ဒါမြင့်နေချင်တာနော်ရှေ့တော့ညညွတ်တရားဖြစ်ပြီးဘေးကြတော့ကွယ်ရမှာအပြစ်ပြောနေလို့ရှိရင်မေတ္တာဝစီကံပြတ်တယ်မေတ္တာဝစီကံပြတ်တယ်မေတ္တာမနောကံလည်းပြတ်တယ်လို့ပြောအဲ့ဒါကြောင့်မို့လို့ကာယကံဝစီကံမနောကံဒီသုံးမျိုးလုံးမှာမေတ္တာနဲ့ဟုတ်ကဲ့လည်းပဲဒီလိုပေါ့ဒါကသုံးမျိုးနောက်လေးခုမြောက်ကပါလို့ဆိုဘာပဲရလာရစမတ်ပချိုးကြအားလုံးနဲ့ဆက်ဆက်ပြီးတောင်းပြရအောင်ကိုရီးယားနဲ့တောင်းတာမလုပ်အောင်ဆက်တယ်တောင်းနေစားနေဆိုတဲ့အခါမှာကိုရီးယားဘက်မှာမလုပ်အောင်ဆိုဆိုင်တီနဲ့ပတ်သက်တာမရှိဘူးစမတ်နံပါတ်5ကပါလို့ဆိုလို့ရှိကိုချစ်တီလာသူကြီးအောင်ထားတာဆိုစားရည်အားလုံးဟာကိုကျင့်တည်လာတူညီတဲ့ပုံစံဖြစ်တယ်။ဒါမှကြာကြာစီလုံးလို့ရတယ်။နောက်နံပါတ်6ကတော့ဘာလို့ဆိုအမြင်ငင်းကြူရတယ်။အမြင်ကြူရတယ်။အားလုံးပေါင်းလိုက်တဲ့အခါကျတော့မေတ္တာကာယကမေတ္တာဝစီကမေတ္တာမောကရလာတဲ့လက်ကတော့ချိုးကြဖွဲ့ဝေတောပြောမှုကိုကျင့်တည်လာတူညီမှုအမြင်ကြူမှု6အဲ့ဒီ6ခုကစီလုံးရေးအတွက်အရေးပါဆုံး6ခုဖြစ်တယ်လို့မြတ်စွာဘုရားကတာမတာနာတုတ်အေးပဲအဖွဲ့အစည်းပဲဖြစ်ဖြစ်ဒီဝါဒဖြစ်ပြီးတော့ညင်ညာတာခုံညာတာရံဖြစ်ကြတာဒါမျိုးတွေမဖြစ်အောင်ဒီဝါဒဒုလလို့ခေါ်တဲ့ညင်ကုန်ဖြစ်ခြင်းရဲ့တရား6မျိုးကိုဖယ်ရှားလို့ညီညွတ်ကြောင်းစီလုံးကြောင်းဖြစ်တဲ့ဒီတရား6မျိုးကိုလိုက်တာကျင့်သုံးလို့ဖြည့်ရှင်ဆုံးဖြတ်ပေါ်ကိစ္စကိုပေါ်လာတဲ့အခါမှာစနစ်တကျဖြည့်ရှင်ဆုံးဖြတ်ခြင်းဖြစ်တယ်
လူလောကမှာရှိကြတဲ့ပฏิပက္ခသတ္တနာတွေအားလုံးအေးငိမ့်ပါမှာဖြစ်ပါလိမ့်မယ်။ဘုရားမြတ်စွာဘုရားကအာဟာရသောက်ရှင်းနာလို့ဟောကြားရတာဖြစ်ပါလိမ့်မယ်။တရားရှိခင်ကျွန်တော်တို့ကတော့ဘုရားရဲ့ယဉ်ကျေးကိုယ်ဝယ်ပြီးဘုရားဆရာလိုက်နိုင်ကြတဲ့ပုဂ္ဂိုလ်တွေဒီဒီမြတ်စွာဘုရားရဲ့အစမအလုံးမင်းပြည့်စုံကောင်းကြတဲ့ဆရာတွေဖြစ်တဲ့သောတာရည်မှာလူဖြစ်စေဓမ္မရည်မှာလူဖြစ်စေဒီအဆုံးမှာတိုင်လိုက်နိုင်ချက်ပေါ်နေတယ်ဆိုလို့ရှိရင်တွေ့ဆုဆိုင်ဒီကြီးကြီးပွားပြည့်တဲ့မှာဖြစ်တဲ့အတွက်ကိုကြီးကိုကြီးကတော့ကြာတယ်မြတ်စွာဘုရားအဆုံးမှာတိုင်လိုက်နိုင်ချက်ပေါ်နေတယ်ဆိုလို့ရှိရင်မြတ်ဗုဒ္ဓသတ္တဝါများစွာသိတယ်ကွာသိတယ်ကွာသံဃာကြပါစေသံဃာကြပါစေသတ္တဝါများစွာသတ္တဝါများစွာသိတယ်ကွာသိတယ်ကွာသံဃာကြပါစေYeah.